Merhaba kanka. Bunu dinleyicilerce dinliyor. Dünya sunumu ve canlı zonu virus diye bunu. Online ma. Virus diye blue bir yana ne? Adi blue love song ne? Sıra o zonu dinleyicilerce dinliyor. Dünya sunumu yapıyor bari. Çünkü o gözlü şey di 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 tarabit bunu. Tarabit virus mega 3.2 otom bir o virus diye. Çünkü blue love song le. Di virus diye bu. Çünkü online ma blue bir yana ne? Sıra o zonu dinleyicilerce Saçı durutun masumu mu yapar? Yani zaman cın olur di virüs di balup ya lan cın leş rau cın o yani sunu bir var mı? Yani zaman cın olur di saçı durule çoğu mu ama cın olur di bu no. Cın olur di online ma bu no da kuş şarayı da çeyim ve pipi cın o sağda o ve pipi sover ku ve pipi şarayı da çeyim yu ma. Di link amari bu no link amari çarare duruga di sover o di umarha varo cın o sağlu cın bu no sağlu cın bu no. ဒီဆော့ဖ်ဝဲကိုရဖို့အတွက်ဒီအင်စတောလေးဒီဖိုင်ကိုအရင်ဆုံးအင်စတောလေးရှင်းလုပ်လိုက်တဲ့အခါမျိုးမှာဒီဗိုင်းရပ်စ်ဒီဒါမှမေးဝဲတွေနောက်ထပ်ပြီးတော့မို့ဒီအက်အွန်တွေဒီမလိုလားအက်တဲ့ကျွန်တော်ဖိုင်တွေပါလာတတ်ပါတယ်ဒါမျိုးဆိုလို့ရှိရင်ကျွန်တော်လုံးဝဒီဒီအင်စတောလေးရှင်းလုပ်တဲ့မှာတကယ်လို့စာချစ်သူတို့ဒီဖိုင်ကကျွန်တော်ဒီ real software လား fake software လားမရန်ခင်အရင်ဆုံးစဉ်းစားဆုံးဖြတ်တင်ပါတယ်ဒါမှသာနေကျွန်တော်ဒီဗိုင်းရပ်စ်တွေရဲ့အန်ဒီယံမေးဝဲတွေအန်ဒီယံအနေပြီးတော့ကျွန်တော်ကောင်းနေမှာဖြစ်ပါတယ်တကယ်လို့စာချစ်သူတို့အနေနဲ့ဒီဟာကရီယယ်ဆော့ဖ်ဝဲလား fake software လားဟိုတကယ်လို့မသိဘူးဆိုလို့ရှိရင်တကယ်ကျွမ်းကျင်သူတွေနဲ့ဒီတိုင်မီးပြီးတော့မှဒီ ဆိုတော့ဒါရာဘစ်ပေါ့နော်ဒါရာဘစ်ကိုကျွန်တော်အမှဒေါင်းလုဒ်ချထားပါတယ်ဒါရာဘစ်ကိုတကယ်လို့စာချစ်သူတို့အနေနဲ့မရှိဘူးဆိုလို့ရှိရင်ဒီမှာကျွန်တော်မီဒီယာဖိုင်ရပါတော့မီဒီယာဖိုင်ရလင့်ကိုကျွန်တော်ပေးထားပါတယ်စာချစ်သူတို့အနေနဲ့ဒီမီဒီယာဖိုင်ရလင့်မှာအဲအဲ့လိုဒီဘက်ဒေါင်းလုဒ်သွားပြီးတော့ချပြီးတော့ရယူနိုင်ပါတယ်တကယ်လို့ဒေါင်းလုဒ်ချပြီးပြီဆိုလို့ရှိရင်က
ကြီးသူတို့ကတော့သူ့ function တွေပေါ့နော်ဒါအလွယ်ကူပါပဲ virus လုပ်နိုင်တာပေါ့နော်ဒီ function တွေသူပြေးထားပြီးသားပါဒီမှာ hide desktop icon hide folder option menu fan keyboard fan mouse to a receiver red edit byn disable printer ဒါတွေစတဲ့ function တွေကိုအများကြီးလုံဆောင်နိုင်ပါဒီမှာဆိုရင် binding လုပ်မှာ binding ပဲ address နဲ့ binding လုပ်မလဲဒီမှာ fake error message ဒီမှာဆိုလို့ရှိရင် attack ပေါ့နော် genders ပေါ့နော်ဒီမှာဆိုလို့ရှိရင် error message ပေါ့နော်မှာ error message ကိုဘယ်လိုပုံစံနဲ့ပြရလဲ error message ကိုလည်းမပြောင်းရင်လည်းပြောင်းလို့ရပါတယ်နောက်ရင် command ပြောလို့ရှိရင်ကျွန်တော်တို့ now fake block ဒီပေါ့နော်ဟိုဒီ virus ကဘလောက်ကျွန်တော် kbps နဲ့maximum တော့9200 kbps ထည့်နိုင်တယ်ပေါ့ log log kilobyte ဖြစ်ချင်တယ်ဒါမျိုးကျွန်တော်တို့အများကြီးလုပ်နိုင်ပါတယ်ဒီမှာဆိုလို့ရှိရင် name လေးတွေလည်းကျွန်တော်ပြောင်းလဲနိုင်ပါတယ်ကျွန်တော်ကတော့အခုဆိုလို့ရှိရင်ထားပါတော့အဲ remove ပေါ့နော် remove turn off funny keyboard ကိုထည့်လိုက်မယ်စိုက်စလို့လည်းမိမိတို့ချိန်ထက်တရောက်ထည့်နိုင်ပါတယ်ပြီးတော့လို့ရှိရင် create virus ကိုဟိုထည့်လိုက်လို့ရှိရင်ပြီးရင်ဘယ်မှာ save မလဲကျွန်တော် save မှာ desktop ပေါ်မှာ save မယ်အခုဆို successful ဖြစ်သွားပါအခုဆိုမြင်လို့ရတဲ့အတိုင်းပါပဲဆက်ချစ်သလိုနေနဲ့ကျွန်တော်ဆိုလို့ရှိရင် block kilo 51 kilobyte ပဲရှိပါတယ်အခုဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ virus တစ်ခုကိုဟိုဖန်တီးပြီးပါပါပြီ virus တစ်ခုဖန်တီးပြီးပါရင်ကျွန်တော်တို့ဒီမိမိတို့ပို့ခြင်းတဲ့လူစီကိုဟိုပေးပို့ပြီးတော့ဒီ virus တွေကိုမိမိတို့ပို့ခြင်းတဲ့လူကိုစူစီပေးပို့နိုင်ပါတယ်ဒါနဲ့ကျွန်တော်ဒီ hacking rule တွေရတော့မိမိရဲ့ဒီဘောနော်လုတ်လိုက်တဲ့ဟိုအကြောင်းအရာတခုပါဘောနော်ခင်ဗျားစီကိုမခုံးတဲ့အပတ်တွေမဝင်မိအောင်တော့ဆာချစ်သူလူမျိုးနဲ့သတိပြုစည်းစီချင်ပါတယ်ဒါတော့ကျွန်တော် page ပါကျွန်တော်ရဲ့ page မှာကျွန်တော်ကိုယ်လိုက်မရိုက်ကူပြီးထင်ထားတဲ့ YouTube file ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာစာအုပ်စာတွေပြီးတော့လို့ရှိရင်ကျွန်တော်ကိုယ်ကရေးထားတဲ့ဆောင်းပါးလေးစတဲ့အကြောင်းအရာတွေကိုဟိုတင်ပေးထားပါတယ်ကျွန်မရဲ့ page မှာ search လုပ်လို့ရတယ်ဝင်ရောက်လည်းပြန်ပြီးလို့ကြည့်ရှုနိုင်ပါတယ်အခုလုံးမျိုးကြည့်ရှုတဲ့အတွက်ကျေးဇူးတင်နေရှိပါတယ်